လူဒီအသက်ရှင်ခြင်းတို့မဟုတ်တေချင်းကိုရွေးချယ်ရသည်တဲ့ဒီနေ့ခေါင်းစဉ်ကဒီခေါင်းစဉ်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တင်ခဲ့တဲ့တင်ကန်းစာ၅ခုပြီးသွားပြီအဲ့တခုချင်းစီတိုင်းကအစ်စ်အဆက်လေးတွေသူ့ဟာသူနဲ့သူရှိတယ်အဲ့ဒီဥစ္စာတွေကိုနားမထောင်ထားဘူးဆိုရင်ဒီကနေ့ပြောတဲ့အရာကိုလည်းကျွန်တော်တို့ကောင်းကောင်းလေးတော့နားလည်မှာတော့မဟုတ်ဘူးဒါကြောင့်မလို့ခွန်အားပေးခြင်းနဲ့ကျွန်တော်တို့ YouTube မှာတွေအတင်းတော်ရဲ့ YouTube မှာကျွန်တော်တို့တင်ထားပြတာရှိတယ်အဲ့ဒီထက်မှကျွန်တော်တို့ပြန်ခံယူဖို့အတွက်လည်းအထူးပဲတိုက်တွန်းလိုပါတယ်လို့ဟုတ်ပြီဆိုတော့လူကိုဘုရားသခင်ရဲ့ဘုံတန်နဲ့ကျွန်တော်တို့ကိုဖန်ဆင်းထားတယ်လို့ဒီကနေ့နှုတ်ကပတ်တော်ကကျွန်တော်တို့ကိုအတိအလင်းပြောထားတာဖြစ်ပါတယ်ဒီဥစ္စာဟာတဏှာကြီးစကားလည်းမဟုတ်ဘူးเนาะလူတယောက်ကထင်ပြီးပြောထားတာလည်းမဟုတ်ဘူးကောင်းကင်မြေကြီးဆက်ကြဝတ်တစ်ခုလုံးဒီကနေ့တင်းနဲ့ကျွန်တို့ကိုဖန်ဆင်းထားတဲ့ဖန်ဆင်းရှင်ထာဝရဘုရားကပြောထားတာဖြစ်ပါတယ်အာမင်ဟုတ်ပြီကျွန်တော်တို့လူကိုဘုရားသခင်ရဲ့ပုံတရားနဲ့ဖန်ဆင်းထားတယ်ဆိုတာကိုတင်ကန်းစာ၅ခုလုံးမှာပါခဲ့တယ်နော်ပါခဲ့တယ်ဆိုတော့ဒီကနေ့ကျွန်တော်တို့လူနဲ့ဘုရားရဲ့ပုံတရားနဲ့ကျွန်တော်တို့ဖန်ဆင်းခြင်းခံခဲ့ရတဲ့လူတွေဘုရားသခင်ကကောင်းမြတ်တယ်ကောင်းမြတ်တဲ့အတိုင်းကျွန်တော်တို့ကိုဖန်ဆင်းထားတယ်ကျွန်တော်တို့ကိုကောင်းမြတ်စေခြင်းနဲ့ဖရားဖြစ်တယ်ဟုတ်ပါသလားဆိုတော့ကျွန်တော်တို့ပြန်စဉ်းစားကြည့်အောင်ဖရားကသူ့ရဲ့တရားနဲ့ဖန်ဆင်းထားတယ်ပြောမှဒီကနေ့ကျွန်တော်တို့လောကကြီးထဲမှာကြီးတဲ့ခါမှာလူတွေဘာကြောင့်မကောင်းနေတာလဲဒီကနေ့လူတွေဘာကြောင့်မလို့စစ်တွေဖြစ်နေတာလဲဘာကြောင့်ရန်လေဖြစ်နေတာလဲဘာကြောင့်တခိုးတွေဖြစ်နေရဘာကြောင့်ဓမြလေတိုက်နေရတာလဲဘာကြောင့်သူများသားများတွေကိုပြစ်မှားနေရတာလဲ။ဘာကြောင့်လူငယ်တွေဟာလူတက်မှုကိုကျူးလွန်နေတာလဲ။ဘာကြောင့်လူငယ်တွေဟာမှုရေးစေဝါထဲမှာကြဆုံးနေတာလဲ။ဒီကနေ့ဖယားတခင်ရဲ့တဒံနဲ့တညီတညွတ်တဲ့ကျွန်တော်တို့ဟာဖန်ဆင်းခြင်းခံထားရတဲ့သူတွေဖြစ်တယ်။ဘာဖြစ်လို့ဒီကနေ့လောကကြီးမှာရှိတဲ့လူတွေကဖယားတခင်ရဲ့တဒံနဲ့မတူဘဲနဲ့ဒီကနေ့စာရမဏေရဲ့တဒံနဲ့ဘာဖြစ်လို့ဖြစ်နေတာလဲ။ဒီကနေ့ဒီအပိုင်းကိုကျွန်တော်တို့တို့ကလေ့လာရမှာဖြစ်ပါတယ်။အာမင်။ဟာလေလုယာ။သိချင်းတလားဘာကြောင့်လဲဒီနေ့အမတ်တမဘုရားသခင်ကသူ့ရဲ့တဒံနဲ့တညီထဲကျွန်တော်တို့လူသားတွေကိုဖန်ဆင်းထားတာဖြစ်တယ်သူ့ရဲ့ဖြစ်ချင်းကိုကျွန်တော်တို့အထည်ထဲမှာထည့်ထားတယ်ပထမဦးဆုံးဘုရားသခင်ကကမ္ဘာမြေကြီးကိုဖန်ဆင်းတယ်နော်စัจ java တစ်ခုလုံးကိုဖန်ဆင်းတယ်လူကိုသူ့ရဲ့တဒံအဖြစ်ဖန်ဆင်းတယ်ဆိုတာကိုကျွန်တော်တို့ကိုကမ္ဘာဦးကျမ်းအခန်းကြီး1အငယ်ရှိတဲ့မှာကျွန်တော်တို့ပြောပြထားပြီးသားဖြစ်တယ်။နော်။ကျမ်းစာတစ်ချက်ဖတ်ရအောင်လေနော်။ Bible study ပြောမှကျမ်းစာမဖတ်လည်းပြန်အစင်မပြေပြန်ဘူး။ဟုတ်ပြီဖတ်ရအောင်တိနစ်တုံး။အရှိမြင့်နာဟုတ်ပြီဆက်ဖတ်ရအောင်ကိုကိုယ်ဆက်ထိုးပြပါဦးဟုတ်ပြီနောက်ထပ်15နဲ့15နဲ့19တိလည်းပြန်ထိုးပြပါဦးဖတ်ရအောင်ထိုးအခါဟုတ်ပြီဆိုတော့ဒီကနေ့ဘုရားသခင်ကဒီကဘာမြေကြီးကိုစဖန်ဆင်းတဲ့အခါမှာမကောင်းတဲ့အရာတစ်ခုမှမရှိခဲ့ဘူးဘုရားသခင်ကပထမနေ့မှာဖန်ဆင်းတယ်သူ့ရဲ့ဖန်ဆင်းခြင်းကိုဘာပဲပြောသလဲကောင်းတယ်ဒုတိယနေ့ရဲ့ဖန်ဆင်းခြင်းကိုလည်းကောင်းတယ်ဘုရားသခင်ရဲ့ဖန်ဆင်းခြင်းတဲ့မှာအားလုံးဟာအကောင်းလေပဲဒီထဲမှာသူ့ရဲ့တဏ္ဍနဲ့တညီတဲ့ဖန်ဆင်းထားတဲ့လူကိုလည်းအရှိမဘာပါလေးလေအရန်ကောင်းတယ်လို့ပြောတာဖြစ်တယ်။ဘာဖြစ်လို့ဒီကနေ့27ရာစုတိကျွန်တော်ရောက်လာတဲ့အခါမှာလူတွေကဖျားသခင်ပြောထားတဲ့အတိုင်းဘာကြောင့်မကောင်းလာတာလဲ
စဉ်းစားမိလားလူဟာကောင်းတယ်ဘုရားသခင်ရဲ့ဖြစ်ခြင်းကိုကျွန်တော်တို့ကိုထည့်ထားတယ်ရွေးချယ်ခြင်းကိုလည်းကျွန်တော်တို့ရဲ့အထယ်ထဲမှာဘုရားသခင်ထည့်ထားပေးတယ်ဒါမှမဟုတ်ဒီကဘာကြီးမှာကျွန်တော်တို့ကြည့်လိုက်တဲ့အခါမှာအားလုံးဟာဘုရားသခင်ရဲ့တရားနဲ့ဆန့်ကျင်ဘက်တွေပဲဖြစ်တော်ကိုပဲကျွန်တော်တို့အများဆုံးမြင်နေရတာဖြစ်တယ်ဘာကြောင့်အဲ့ဒီလိုတွေဖြစ်သွားတယ်လဲဆိုရင်လူရဲ့ရွေးချယ်မှုကနေဖြစ်သွားတာဖြစ်တယ်ဘုရားသခင်ကခုနကြောလို့ဖတ်တဲ့အထက်မှာအေဒင်ဥယျာဉ်ရဲ့အလယ်မှာဘာထားတယ်လဲအတက်ပင်နဲ့ကောင်းမကောင်းတိကျွမ်းရာရာအပင်ကိုဘုရားသခင်ကထပ်ထားပေးတယ်ပြီးတော့လူကိုဖန်ဆင်းတဲ့ကနေမနေ့ဟိုဘက်တုန်းကဆိုဆရာကြီးတာပြောခဲ့တဲ့လူမှာဘုရားသခင်ထည့်ထားပေးတဲ့အစွမ်းအစတွေကโอ้มเนมโนเวเนาะทุ้งลุมกုံต้งลุมกုံเนี่ยอสวันอสฤปี้ท่าฤไอ้แท้มาอถุชะซงก็บาเลยสุยลูต้ายกูป้ายชาနိုင်เนี่ยอติสวันออกกูพญาทခင်ก็ไปท่าราဖြစ်တယ်ဒီခဏဖญาทခင်ကလူต้ากูผ่านซင်းတဲ့အခါမှာကျွန်တော်တို့ကိုစိတ်ယုတ်ကဲ့တို့ผ่านซင်းท่าတာမဟုတ်ဘူးကျွန်တော်တို့ကိုလွတ်လပ်စွာရွေးချယ်ခွင့်ကိုဖရားခင်ကကျွန်တော်တို့ကိုတပါးဒီထဲပေးထားတာဖြစ်တယ်။ဒါကြောင့်မလို့ဟိုဟာလောက်ရမယ်ဒါလောက်ရမယ်ဆိုတာလူတယောက်ကတိုက်တွန်းစရာလောက်မလိုဘူး။ဖရားခင်ကျွန်တော်တို့ကိုရွေးချယ်နိုင်တဲ့အစွမ်းတတိကိုပေးထားပြီးသားဖြစ်တယ်။အာမင်။ဆိုတော့ဒီကနေ့ဖရားခင်ရဲ့တဒံနဲ့ဖန်ဆင်းထားတဲ့လူဟာပထမဦးဆုံးဖရားခင်ဖန်ဆင်းထားတဲ့ကဘာမြကြီးထဲမှာအမတမပြည့်စုံတယ်အမတမကောင်းမြတ်တယ်ဖရာသခင်နဲ့အတူတူမှု့လျော်တယ်ဖရာသခင်ကိုကိုးစားတယ်အပြစ်ဆိုတာလည်းမရှိသေးဘူးဖရာခင်ပြန်စင်းတဲ့အထက်မှာအရာခတ်တိန်ထဲမှာလူအပါအဝင်အားလုံးကအကောင်းလေပဲဒီကနေ့ကျွန်တော်တို့ဒီဘက်ခေရောက်တယ်ကျွန်တော်ငယ်တုန်းကလည်းအပြစ်တရားဘုရားဝင်လဲဆိုရင်မိမကြောင့်ဝင်တယ်ဖရာခင်ဖန်ဆင်းထားတဲ့မိမကအတီးကိုစားလို့ဒီကနေ့လောကကြီးထဲမှာအပြစ်ဝင်တယ်လို့ပြောတာဖြစ်တယ်တာမှန်လားဟုတ်လားအာရန်ထောက်ခံတာပဲစန်းစာကောင်းကောင်းမဖတ်ဘူးစန်းစာထဲမှာကအဲ့ဒီအတီးစားလိုက်တာမိန်းမနဲ့လူကိုမဟုတ်ဒီမိန်းမကိုဖခင်ကလူမိန်းမကိုဘလို့ဖန်ဆင်းတာလဲတိလားအများကြီးတင်ပြီးသွားပြီเอ้ยยกจ้ายะนานยูแท้ก็นี่ผ่านซินเนี่ยผ่านซินได้คํามาแกดินี่ๆไอ้ทองเดละทองมาโหแกไอ้ทองละแท้ได้คํามาจรเรากติกูปุล่ะตะยุเสียเสียมาดิจําไปยุล่ะหลูยกจ้าได้หลูเม้งมามิงลาส่องได้คาจ่ายงะอายุแท้ก็งะอตาแท้ก็นะคู่ล่ะตะคู่ล่ะ2ยกปองตะคู่နယောက်ပေါင်းမှတစုံတည်းဖြစ်တာတစုံတည်းဖြစ်တာဒါကြောင့်မလို့ဖရာလခင်ကဖန်ဆင်းတဲ့အခါမှာလူကိုပဲပြန်ဖန်ဆင်းလိုက်တာသူ့အထဲထဲကပဲလူအထဲကအေးလူကိုပဲပြန်လဲပြီးမှဖန်ဆင်းလိုက်တာဖြစ်တယ်သူလောက်ကအေဒင်ဥရုံထဲမှာနယောက်မဟုတ်ဘူးနယောက်ပေါင်းတဘဝတဘဝဖြစ်တယ်သူတို့ဟာနော်ဒါကြောင့်မလို့ကျွန်တော်တို့ကငငယ်တုန်းကမာရင်နဲ့တွန်တင်ချက်လေးရှိတဲ့ခါကျမိမကစားလို့ဟုတ်တယ်မဟုတ်လားအဲ့မိမဘုဒ္ဓထဲကလည်းလှုပ်ထားတာလေယောက်ျားထဲကပဲလှုပ်ထားတဲ့အရာဖြစ်တယ်တယောက်ထည့်ရင်အတူတူပဲသူနောက်အတူတူပဲခွဲခြားခြင်းအလျင်မရှိအပြစ်ကြောက်မှုကဘာဖြစ်တာလဲခွဲခြားခြင်းတွေဖြစ်လာတာမင်းကမိမငါကယောက်ျားအဲမင်းလို့မိမတွေဆိုငါလို့ယောက်ျားထက်အနိုင်မှာပဲနေရမယ်အေးဒါတွေဖြစ်လာတာနော်အမှန်တကယ်အတူတူဖြစ်တယ်ဘုရားသခင်ရဲ့အရှိမနော်ခွဲခြားခြင်းအလင်းမရှိဘူးတစ်ချိန်ကျွန်တော်တို့ဘုရားသခင်ရှိတဲ့အိမ်တော်ကိုပြန်တဲ့အခါမှာလဲခွဲခြားခြင်းမရှိဘူးအားလုံးကအတူတူဒါကိုကျွန်တော်တို့နားလည်တယ်ဆိုရင်ကိုယူထားတဲ့ကိုယ့်ရဲ့ချစ်စနီးကိုလည်းနှိမ်ပြီးပြောစရာအကြောင်းမရှိတော့ဘူးနှုတ်ကပတ်တော်ကိုမတိရင်အငင်းပွားစရာအရန်ဖြစ်တယ်နော်ဒါကြောင့်မလို့တမာတရားကိုတည်၍တမာတရားကိုလွတ်ချင်းပေးမယ်ဆိုတဲ့ယောဟန်ခန်းကြီး8:23ကဒါကိုပြောချင်တာဖြစ်တယ်
ကျွန်တော်တမန်တရားကိုတိလာလေးလေးတိလာလေးလေးကျွန်တော်တို့ရဲ့အတ္တတာထဲမှာဘုရားရဲ့တဘောတော်တွေကိုနားလည်ပြီးရှင်းလင်းလာလေးလေးရှင်းလင်းလာလာတယ်ဖြစ်တယ်။ဟာလေလုယ။ဟာအခုကျွန်တော်ခေါင်းစဉ်တော့တခြားပဲပျောက်သွားပြီ။ဟုတ်ပြီ။ဒီကနေ့ကျွန်တော်တို့ဘုရားသခင်တဒံနဲ့ဖန်ဆင်းထားတဲ့လူဟာဒီကနေ့ဘုရားတဒံနဲ့မတူညီတဲ့အကြောင်းရင်းကကျွန်တော်တို့ရဲ့ရွေးချယ်မှုလူသားရဲ့ရွေးချယ်မှုကြောင့်ဖြစ်သွားတာဖြစ်တယ်။နော်ဖျားတခင်ခဏကျွန်တော်တို့ပြောတယ်ဂေဒင်ဥယျာဉ်မှာအတက်ပင်နဲ့ကောင်းမကောင်းတိကျွမ်းရာကအပင်ကိုထထားတယ်စာတန်ကနေမှမွေထဲကိုဝင်ပြီးမှအေဝကိုဒီအတိစားပါလားအာဒီတိကစားလို့မရဘူးဖျားငါလို့ကိုပြညတ်ထားတယ်စားလို့မရဘူးမဟုတ်ဘူးဒီတိစားမှမင်းတို့တွေကအမြင်ပွင့်သွားမယ်ကောင်းမကောင်းကိုတိသွားမယ်ဖျားကဲလို့ဖြစ်သွားမယ်ဆိုတဲ့စာဒမနရဲ့စကားကိုနားထောင်ပြီးမှစားလိုက်တဲ့အတွက်ကြောင့်မလို့သူစားတဲ့အခါမှာသူကနေစီးထွက်လာတဲ့လူယောက်ျားလဲအာဒံလဲပါသွားတယ်ပါသွားတဲ့အခါမှာအဲ့ဒီအချိန်ကနေစိုက်မှဘုရားသခင်ရဲ့ကောင်းမြတ်ခြင်းတွေနဲ့ဖန်ဆင်းခံထားရတဲ့လူသားဟာအပြစ်ကြဆုံးခြင်းတဲ့ကိုရောက်ရှိသွားတာဖြစ်တယ်ဒါကြောင့်မလို့ဒီကနေ့ကဘာမှရှိတဲ့လူတွေဟာကဘာဦးထဲကနေကြဆုံသွားတယ်အာဒံရဲ့ဧဝအာဖြစ်ဒီကနေ့ဖျားတဲ့ဒံနဲ့မတူဘဲနဲ့လူငယ်တွေလူတတ်မှုဖြစ်လာတယ်လူငယ်တွေမူရင်စေဝါဓမ္မဖြစ်လာတယ်လူငယ်တွေစောစောစီးအိမ်ထောင်ပြုတယ်အိမ်ထောင်တွေကွဲကြတယ်စီးပွားရေးတွေလှုပ်တယ်မတရားအမျက်တွေနဲ့လှုပ်လာတယ်ဘာဖြစ်တာလဲအဲ့ဒါကဖျားသခင်ရဲ့စကားကိုငင်းပယ်ပြီးမှဖျားသခင်မရွေးချယ်ဆိုတဲ့အရာကိုလူကရွေးချယ်လိုက်တဲ့အတွက်ကြောင့်ဝင်ဖြစ်တဖက်မှာလည်းဘာအပင်ပေးထားလဲအတက်ပင်ဖယားကဘာကိုရွေးခိုင်းစေခြင်းလဲအတက်ပင်နဲ့သာဝရကာလအထိတူနဲ့တွားဖို့အတွက်ဖယားတခင်ကအလိုတော်ရှိတယ်ဟာဒီလိုဆိုရင်တော့ဖယားတခင်ကဘာဖြစ်လို့ဒီအပင်ကြီးကိုလာထားရတာလဲလူဖြစ်လို့ဖယားတခင်ကဒီရွေးချယ်ဖို့ရွေးချယ်ဖို့ရှိဖို့အတွက်ဒီအေဒင်ဥယျာဉ်ထဲမှာဒီအပင်ကိုထထားပေးတာဖြစ်တယ်ဒါကျွန်တော်တို့ရဲ့ရွေးချယ်မှုလူကိုဖန်ဆင်းတဲ့အခါမှာတိရစ္ဆာန်လိုတတ္တဝါလိုကျွန်တော်တို့ကိုဖန်ဆင်းထားတာမဟုတ်ဘူးနံဝိညာဉ်ဆိုတဲ့အထူးတိချင်းကိုဘုရားသခင်ကကျွန်တော်တို့ကိုထည့်ထားပေးတာဖြစ်တယ်အဲ့ဒီထက်ကနေလူဟာကြရှုံသွားပြီသူရဲ့ရွေးချယ်မှုတစ်ခုကြောင့်မလို့ဒီနေ့ကဘာမြေကြီးဟာတိုးတက်တယ်လို့ထင်ရပေမဲ့တကယ်ဆိုရင်ဒီကဘာမြေကြီးကကြောက်စရာလောက်ကောင်းတယ်ကျွန်တော်တို့ကဘယ်မှာထိုင်နေလဲဆိုရင်ဒိုင်နမိုက်အပေါ်မှာဖင်ခုထိုင်ထားသလိုပဲတကယ်ပြောတာကမ္ဘာမြေကြီးကတစ်ဖက်ကတိုးတက်တယ်လူတွေတိုးတက်ခြင်းရနောက်မှာပျက်စီးခြင်းတွေကအများကြီးပဲဒီကနေ့ကျွန်တော်တို့အေယာကွန်တွန်းလေအေးဒါကောင်းတာရှိတယ်ဒီအေယာကွန်နဲ့ထွက်တဲ့အရာတွေကအိုဇုန်းလွှာကိုပါလွှာစေတာဖြစ်တယ်ဒီနေ့ကျွန်တော်တို့ရေကြီးတဲ့တာတွေကိုကျွန်တော်တို့သုံးတယ်တစ်ဖက်ကကောင်းပေမဲ့တစ်ဖက်မှာဆိုးကျိုးတွေအများကြီးပဲခက်ကတိုးတက်လာလေလေတိုးတက်လာလေလေကဘာကြီးရဲ့စိုးရင်စရာကောင်းလာလေလေစိုးရင်စရာကောင်းလာလေလေဒီကနေ့ဒီဖြွေးချက်ချင်းမှားခဲ့တဲ့အတွက်ကြောင့်လို့ဒီနေ့ကဘာမြေကြီးမှာဒီနေ့အမေရိကန်နဲ့တရုတ်ရုရှားတွေကိုပဲကြည့်ကြည့်ဘာတွေဖြစ်လာလဲဟာဒီနေ့အများကြီးမလို့နျူကလ িয়ার ဆိုတဲ့တိတိလေးပဲလှုပ်တာတိတိလေးပဲအဲ့ဒီတိတိလေးကအချင်းချင်းတက်ဖြတ်စေတဲ့ဟာလည်းဖြစ်တယ်ဥမာကျွန်တော်တို့ကဘာမြေကြီးထဲမှာ2019တုန်းကရောက်လာတဲ့ COVID-19 virus ဒီ virus တတိယကြောင့်ကျွန်တော်လူပေါင်းဘလောက်တေသွားတယ်လဲပထမကဘာစစ်ဒုတိယကဘာစစ်မှာတေခဲ့တဲ့လူဦးရေထဲမှာအများကြီးတေဆုံးသွားရတယ်အဲ့ဒါဘာကြောင့်လဲလူတွေရဲ့တီထွင်တဲ့အရာဒီ virus တစ်ခုကြောင့်နောက်ဆိုရင်ကျွန်တော်တို့တွေသိရတဲ့လူလူချင်းတွေးဆုတ်တာလေဒီနေ့အဲ့ဒီမျိုးဟာတွေမရှိဘူးလို့ပြောလို့မရဘူးမရဘူးဒီနေ့ဒီနိုင်ငံကိုကျွန်တော်တိုက်ချင်တယ်ကျွန်တော်တရားနေဆက်လက်နဲ့လေးနဲ့တောင်တော့ပို့စရာမလိုကျွန်တော်ရဲ့လူရင်အားတွေပို့စရာမလိုအဲ့ဒီ virus တစ်ခုလေးကိုဒါဖြန့်လိုက်အချင်းချင်းတက်ပြီးမှအဲ့နိုင်ငံပျက်စီးသွားမယ်ဒါကြောင့်ဒီနေ့ကဘာမြေကြီးဟာဆိုးရွားတဲ့ဘက်ကိုဥတည်နေတဲ့ကာလဖြစ်တယ်တို့တော့လူတွေဟာပျက်စီးခြင်းနဲ့ရွေးချယ်မှုကြောင့်ကြဆုံးခြင်းတဲမှာကြရောက်သွားပြီမဲ့ဒီကနေ့ကျွန်တော်တို့ကိုချစ်တဲ့ဘုရားသခင်ကသခင်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ကိုပြန်လဲရွေးချယ်တာဖြစ်တယ်ဟာလေလုယာဒ
ဒီနေ့တခင်ယေရှုခရစ်တော်ကိုယုံကြည်တဲ့လူဟာဒီကနေ့ကျွန်တော်တို့ကဘာဦးထဲမှာဆုံးရှုံးခဲ့တဲ့အရာတွေကိုကျွန်တော်တို့ကပြန်ရတာဖြစ်တယ်။လူရဲ့မကြဆုံးရှင်အချိန်မချိန်မတိုင်ခင်ကအရာတွေကိုကျွန်တော်တို့ကပြန်ရတာဖြစ်တယ်။ဒီကနေ့ကျွန်တော်တို့ရဲ့တွေးခေါ်မှုတွေမှားနေတယ်။ကျွန်တော်တို့ရဲ့လှုပ်ဆောင်မှုတွေမှားနေတယ်။ဒါပေမဲ့အတက်ပင်ဖြစ်တဲ့ထိုတခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းဟိုထိုတခင်ယေရှုခရစ်တော်ရဲ့ပြုလုပ်ပေးတဲ့တမန်တော်ကိုကျွန်တော်တို့လက်ခံမယ်ဆိုရင်ကျွန်တော်တို့ရဲ့လှုပ်ဆောင်နေရဲ့အတွေးအခေါ်တွေဟာတဖြည်းဖြည်းနဲ့ပန်ကန်လာမှာဖြစ်တယ်။တဖြည်းဖြည်းနဲ့ထိုခရစ်တော်ကဲ့သို့ကျွန်တော်တို့ဖြစ်လာမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။နောက်ကျွန်တော်တို့ရဲ့ရွေးချယ်မှုကအမတန်မှအရေးကြီးတာဖြစ်တယ်။လူရဲ့ကြာဆုံးခြင်းကိုဘုရားသခင်ကဒီတိုင်းပြစ်မထားဘူး။ဘုသူ့အဖြစ်လဲတားတော်တခင်ယေရှုခရစ်တော်အဖြစ်ကျွန်တော်တို့ကိုပြန်လဲရွေးချယ်ပြီးတဲ့ဘုရားဖြစ်တယ်။ဒီနေ့တခင်ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်တခင်ဖြစ်ယုံကြည်လက်ခံလိုက်တဲ့သူဟာဒီကြဆုံးခြင်းကနေပြီးမှပြန်လဲရှင်တန်ခြင်းကိုကျွန်တော်တို့ရောက်ရတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဥမာတစ်ခုပြောမယ်။တစ်ချိန်တုန်းကတတမှာပြောင်းလဲတဲ့လူနဲ့ပြောင်းလဲတဲ့သူရဲ့အတ္တတာ။တစ်ချိန်တုန်းကကြဆုံးခြင်းထဲမှာရှိခဲ့တဲ့လူတယောက်နဲ့ခရစ်တော်ကိုယုံကြည်လက်ခံပြီးခရစ်တော်ရဲ့အတက်ကိုရတဲ့သူရဲ့အတ္တတာကခုလောက်မှကွာသွားတယ်။ခရစ်တော်ကိုတကယ်ရတဲ့လူကတစ်ချိန်တုန်းကမှားခဲ့တဲ့အမားတွေကတဖြည်းဖြည်းနဲ့ခရစ်တော်ကိုယုံကြည်လိုက်တဲ့အတွက်ကြောင့်မလို့တဖြည်းဖြည်းနဲ့သူ့ရဲ့အတ္တတာဟာပုံမှန်တန်းလှလာတယ်။ဘုရားလက်ထဲမှာရှိသွားလို့လေထိုတခင်ရဲ့လက်ထဲမှာရှိသွားလို့ဖြစ်တယ်။ဒီကနေ့နှုတ်ပတ်တော်ကပြောတယ်ငါဟာဦးထင်းရှင်ဖြစ်တယ်တဲ့။တင်တို့ဟာဦးမြေဖြစ်တယ်အိုးမြေကိုအလံပဆုံးဖန်တီးပေးနိုင်တာဘဒုလဲ။အိုးထိန်ဖြစ်တဲ့ထိုတခင်ယေရှုခရစ်တော်ဖျားဖြစ်တယ်။ဒီကနေ့ကျွန်တော်တို့ရဲ့ရွေးချယ်မှုဟာထိုတခင်ယေရှုခရစ်တော်တာဖြစ်မယ်ဆိုရင်ကျွန်တော်တို့ရဲ့ပျက်စီးခြင်းတဲကနေအပျက်စီးခြင်းတဲကိုကျွန်တော်တို့ကဝင်စားရမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒီနေ့ခရစ်တော်အားဖြင့်ကျွန်တော်တို့ကိုဖျားတခင်ကစုံလင်စေတော်သူဖြစ်စေတယ်။ခရစ်တော်အားဖြင့်ကျွန်တော်တို့ကြောက်ညွန့်ခြင်းကနေမကြောက်ရွံ့ခြင်းတွေကိုကျွန်တော်တို့ကိုဖြစ်စေတယ်ဟာလေလုယာဒီအေဒင်ဥယျာဉ်ထဲမှာရှိတဲ့အတက်ပင်နဲ့အကြောင်းကိုဗျာဒိတ်ကျမ်းအခန်းကြီး20ထဲမှာကျွန်တော်တို့ကိုဖော်ပြထားတယ်အဲ့ဒီနေရာမှာမှအတိအလင်းဖော်ပြထားတယ်အဲ့ဒီအပင်ရဲ့အရွက်တွေကိုစရင်မကြမ်းမာတဲ့သူတွေကြမ်းမာလာတယ်ဆိုအဲ့ဗျာဒိတ်ကျမ်းကိုနှစ်ဖက်ကြည့်ရအောင်ဗျာဒိတ်ကျမ်းအခန်းကြီး20အငယ်1ကနေထိုးပေးပါတကနေငါးထိစတိုက်ထိုးကြည့်အောင်ဖတ်ကြည့်အောင်သူတို့ကကျွန်တော်တို့တင်းနေတော့ထိုမျိုး၌ဖျားသခင်နှင့်တိုးတငယ်ဤပလင်တော်ချီဖျားသခင်ဤကျွန်တို့သည်ဖျားဝိကိုပြုကြလိမ့်မည်မျက်နာတော်ကိုမြင်ရ၍သူတို့နှဖူး၌လည်းနာမတော်ရေးထားလျက်ရှိလိမ့်မည်ထိုမျိုး၌ညမရှိစင်မီကိုအလိုမရှိနေဤအယောင်ကိုလည်းအလိုမရှိအကြောင်းမူကားအာမင်ဒီမှာဘာပြောထားလဲနှစ်မှာအတက်ပင်ရှိ၏လေထိုအတက်ပင်ဒီလေအတီး32မျိုးကိုတီးတတ်၏မိမိအတီးကိုလည်းလတိုင်းပေးတတ်၏အရွက်ဒီလေလူအမျိုးမျိုးတို့ဤအနာကိုငြိမ့်စီရဖို့ဖြစ်၏တဲ့ကဘာဦးထဲမှာဘုရားခင်ပြင်ဆင်ထားပေးတဲ့အတက်ပင်ရဲ့အကြောင်းကိုဗျာဒိတ်ကျမ်းအခန်းကြီး20ထဲမှာကျွန်တော်တို့ကိုဖော်ပြထားတာဖြစ်တယ်တချင်ကျွန်တော်တို့ပြန်သွားတဲ့အခါမှာဖျားတခင်နေရဲ့နေရာမှာဘာမရှိဘူးလေတဲ့နေဤအယောင်ကိုလည်းအလိုမရှိဘာမှမလိုတော့ဘူးလောကမှာနေတဲ့အခါမှာနေမှာကျွန်တော်နေကိုလိုအပ်တယ်ညမှာလနဲ့ကြေကိုကျွန်တော်လိုအပ်တယ်တချင်ခရစ်တော်ကိုဒီလက်ခံထားတဲ့ဖျားတာသမီးတွေဖျားရှိရဲ့နေရာကိုကျွန်တော်တို့ပြန်သွားတဲ့အခါမှာဘာအလင်းရောင်မှာ
မလို့တော့ဘူးဘုရားသခင်ရဲ့ဘုံနဲ့ဟာလေလုယာဟာလေလုယာဆိုတော့ဒီကနေ့ဒီမှာကျွန်တော်တို့ Bible Study ယူတယ်ကျွန်တော်ချစ်ရတော့ကျွန်တော်တို့ရဲ့အတင်းတူအတင်းသားတွေအိမ်ရောက်တဲ့အခါမှာကပ္ပဦးချန်အခန်းကြီး1ကနေ3ထိကိုကျွန်တော်အထူးပဲဖတ်ခိုင်းစေချင်တာဖြစ်တယ်အိမ်ရောက်တဲ့အခါမှာဖတ်ကြည့်ပါဒီကပ္ပဦးအခန်းကြီး1ကနေ3ထိကိုဖတ်တဲ့အခါမှာဘုရားသခင်ဒီလောကကိုဖန်ဆင်းတဲ့အရာကျွန်တော်တို့ကိုဖန်ဆင်းရတဲ့အရာကျွန်တော်တို့ရဲ့ရည်ရွယ်ချက်ဖန်ဆင်းခြင်းရဲ့ရည်ရွယ်ချက်တွေကိုကျွန်တော်တို့ကိုအတိအလင်းပေါ်ပြထားတာဖြစ်ပါတယ်Bible study ပြီးတဲ့အခါမှာကျမ်းစာဖတ်တဲ့အခါမှာပို့ပြီးမှနားလည်လွယ်တာဖြစ်တယ်။ပို့ပြီးရှင်းလင်းစေတာဖြစ်တယ်။ဟုတ်ပြီကျွန်တော်အချုပ်ကိုပြန်ပြောပါမယ်။ဆိုတော့ကျွန်တော်တို့ဒီကနေ့ဘုရားသခင်ရဲ့ပုံတံတန်တော်တော်နဲ့ဖန်ဆင်ထားတဲ့လူသားတွေတစ်ချိန်တုန်းကဘာအပြစ်မှမရှိဘူး။ဘုရားသခင်ကအမတန်မှကောင်းတယ်ဆိုပြီးလူကိုဖန်ဆင်ထားတဲ့လူတွေကျွန်တော်တို့ဖြစ်တယ်။သို့တော်ပထမဦးဆုံးဘုရားသခင်ဖန်ဆင်ထားတဲ့လူဟာဘုရားသခင်ကရွေးချယ်ခွင့်ပေးထားတဲ့အထက်မှာဘုရားသခင်ရဲ့ပြောတဲ့အတက်ပင်ကိုမရွေးဘဲနဲ့ကောင်းမကောင်းတိကျွမ်းရအပင်ကိုရွေးတဲ့ကြောင့်တို့လူဟာကြဆင်းခြင်းထဲမှာဖြစ်သွားတယ်။ဒါကြောင့်မလို့ကျွန်တော်ဒီလောကကြီးထဲမှာဒုစရိုက်တွေပြုလုပ်နေတာကိုကျွန်တော်တို့ဘာမှပြောစရာကြောင်းမရှိဘူး။ဘာဖြစ်လို့လဲ။ကျွန်တော်တို့ရဲ့ကနအူးလူသားကရွေးချယ်မှုမှားခဲ့တဲ့ကြောင့်မလို့ဖြစ်တယ်။ဒါပေမဲ့ဘုရားသခင်ကဒီရွေးချယ်မှုမှားသွားတဲ့အပြစ်ထဲမှာကြဆုံးသွားတဲ့ထောင်ရငရဲ့မိအိုင်မှာအဆုံးတတ်မဲ့ဒီလူသားတွေကိုဘုရားသခင်ကဒီတိုင်းမထားဘူးသူ့ရဲ့တားတော်တပါးတိတော်တားတော်တခင်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ကိုပြန်လဲကယ်တင်ပေးတဲ့ဖခင်ဖြစ်တယ်အာမင်ထိုတခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုယုံကြည်လက်ခံပြီးယုံကြည်ခြင်းအတ္တတာကိုတွားတဲ့အခါမှာလဲကျွန်တော်တို့မှာယုံကြည်သူတားသမီးဖြစ်သွားရွေးချယ်စရာတွေအများကြီးမရှိဘူးလားရှိတယ်ရွေးချယ်စရာတွေအများကြီးပဲကောင်းတာနဲ့မကောင်းတာဘုရားသခင်သိနိုင်တဲ့အသိပညာကိုပေးသလားရွေးချယ်နိုင်တဲ့အစွမ်းတတိကိုလည်းကျွန်တော်တို့ကိုပေးသလားပေးတယ်ဆိုတော့ကျွန်တော်တို့ဘာကိုရွေးမလဲဒါအမတမကျွန်တော်တို့ရေးကြည့်တာဖြစ်တယ်မနဲ့အိယာထတယ်ကျွန်တော်တို့တွေဖုံးနဲ့စန်းစာအုပ်ဘယ်အောင်ရွေးချယ်မလဲဒါအမတမရေးကြည့်တယ်ဒီကနေ့ဖုံးကကျွန်တော်တို့ကိုနိုင်သွားပြီလားစန်းစာအုပ်ကကျွန်တော်တို့ကိုနိုင်သွားပြီလားဒါအမတမရေးကြည့်တဲ့အရာဖြစ်တယ်တနင်္ဂနွေနေ့ကျွန်တော်တို့ဖျားကြောင်တွားမလားကိုယ့်ရဲ့လူမှုရေးကိစ္စနဲ့အလုပ်ရှုပ်နေမလားဒါကိုယ့်ရဲ့ရွေးချယ်မှုအရာရာတိုင်းမှာဖျားကံကျွန်တော်တို့အရှိထဲမှာရွေးချယ်မှုကိုအမြဲတမ်းပေးတယ်ဒီကနေ့ကျွန်တော်တို့ဘာကိုရွေးချယ်မလဲဖျားခင်ပြောတဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ရွေးချယ်ဖို့ဖြစ်တယ်နှုတ်ကပတ်တော်ကိုရွေးချယ်တဲ့လူကဘယ်တော့မှနောင်တရစရာကြောင်မရှိဘူးဘာဖြစ်လို့လဲနှုတ်ကပတ်တော်ဟာအစင်အမြင်သာရတည်းအတွက်ကြောင့်မလို့ဖြစ်တယ်ဟာလေလုယာဒါကြောင့်ဒီကနေ့ဒီ Bible Study မှာဒီကနေ့ရှိရကျွန်တော်တို့ချေရတော့ညီကိုမောင်မတွေကျွန်တော်တို့ရဲ့ရွေးချယ်မှုဟာဖခင်တခင်တော်ရဲ့ဖခင်တခင်ရဲ့အလိုတော်နဲ့ညီတဲ့နှုတ်ကပတ်တော်ကိုရွေးချယ်ဖို့ဒီကနေ့ဒီ Bible Study အဖြစ်ခွန်အားပေးချင်တာဖြစ်တယ်ဟာလေလုယာဒီကနေ့နှုတ်ကပတ်တော်ကပဲဒီမှာဖြစ်တယ်နှုတ်ကပတ်တော်ကပဲဟေရှာယအခန်းကြီး1အော်အခန်းကြီး40အငယ်8ကိုတစ်ချက်လောက်ထိုးပေးပါဒါလေးနဲ့အဆုံးသတ်ခြင်းလေဟေရှာယအခန်းကြီး40အငယ်8ညံပင်ဒီညိုနွမ်း6တွေ့တဲ့ဤအပွင့်လဲကျွေတဲ့ဤထာဝရဘုရားဤနှုတ်ကပတ်တရားမူကားကာလအစဉ်အမြဲတည်တည်ဟုဆိုတည်းဒီဒီမှာကြည့်ကြည့်မြတ်ပင်စွာဘုသူ့ကိုပြောတာလေကျွန်တော်လူသားတွေပဲเนาะညှိုးနွမ်းတယ်တွေးချောက်တယ်အပွင့်လဲကြွေတယ်တစ်ချိန်မှာကျွန်တော်အားလုံးကြွေလွန့်သွားမဲ့လူတွေပဲမကြွေမှပါပဲလေဖခင်ခင်ရဲ့နှုတ်ကပတ်ကပဲမကြွေမှဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်မလို့နှုတ်ကပတ်တော်ကိုကျွန်တော်တို့ရွေးချယ်မယ်ဆိုရင်ကျွန်တော်တို့ယခုဘဝနောင်ဘဝအထိဖခင်ရဲ့ကောင်းကြီးမင်္ဂလာကိုအထူးခံစားရတဲ့လူတွေဖြစ်မှာဖြစ်တယ်။အာမင်။နှုတ်ကပတ်တော်ဟာကျွန်တော်တို့အတွက်ကဘာနဲ့မှအဖိုးဖြစ်လို့မရတဲ့အရာဖြစ်တယ်။အာမင်။ဒါကြောင့်မလို့ဒီကနေ့နှုတ်ကပတ်တော်ကကျွန်တော်တို့ရဲ့ရွေးချယ်မှုမှန်ကန်ဖို့အတွက်တွင်တင်တဲ့ Bible Study ဖြစ်ပါတယ်။တစ်ချိန်လုံးကကျွန်တော်တို့ရဲ့အပအာတန်ရွေးချယ်မှုမှားခဲ့ပြီးမှကျွန်တော်တို့လေအလဲလဲပြူပြူဖြစ်ခဲ့ပြီးဒီကနေ့နှုတ်ကပတ်တော်ကိုကျွန်တော်တို့တီးပြီး
နှုတ်ကပတ်တော်ကိုကျွန်တော်တို့ကြားပြီးနှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူပြီးတော့ပြီဆိုရင်အဘအာဒံကဲလို့ကျွန်တော်တို့ကြာရှုံးဖို့မဟုတ်တော့ဘူးအဘအာဒံရဲ့ကြာရှုံးခြင်းကိုကျွန်တော်တို့ကပြန်ဖာတော်သူတွေဖြစ်ရမယ်ဟာလေလုယာကျွန်တော်တို့အားဖြင့်နောက်လက်ဆင့်ကမ်းမဲ့လူတွေကိုလည်းအဲ့ဒီလိုအမားမျိုးတွေဆက်မဖြစ်ဖို့အတွက်ကျွန်တော်တို့ကဆက်လက်ပြီးမှကိုယ်ကိုယ်တိုင်ဥဆောင်ပြီးမှလိုက်ပြီးမှနှုတ်ကပတ်တမာတရားတိုင်းအတက်ရှင်ချင်းနဲ့ကျွန်တော်တို့ပုံတက်တွေပြရမယ်အချိန်ကယနေ့အချိန်ပဲဖြစ်တယ်အချိန်တွေအများကြီးမရှိဘူးဒီနေ့တရားဟောဆရာတွေပြောတယ်နောက်ဆုံးသောကာလဟာနောက်ဆုံးသောအချိန်တွေကိုရောက်နေပြီဒီညနေ rapture ဖြစ်မလားကျွန်တော်တို့ဝိပုကိုးကွယ်နဲ့ rapture ဖြစ်မလားဘသူပြောနိုင်လဲဘသူမှမပြောနိုင်ဘူးကျွန်တော်တို့မှအချိန်အများကြီးမရှိဘူးအများကြီးမရှိဘူးကျွန်တော်တို့မှအချိန်ဘုရားသခင်ပေးထားတဲ့အရာလေးကိုတံဖို့ရှိစွာနဲ့ရွေးချယ်မှုမှန်ကန်စွာနဲ့ကျွန်တော်တို့ရဲ့အတ္တဓာတ်တွေကိုရှောက်လန်းဖို့အတွက်ဒီကနေ့ဒီလူဒီအတ္တရှင်ချင်းနဲ့တည်ချင်းကိုရွေးချယ်ရတဲ့ခေါင်းစဉ်ရဲ့အောက်မှာဒီကနေ့ခွန်အားပေးတိုက်တွန်းချင်တာဖြစ်ပါတယ်။ကြားနာတဲ့သူရောက်ချင်းစီတိုင်းပေါ်မှာဖျားခင်ကောင်းကြီးပေးပါစေ။